ပြည်တော်စုငင်းချမ်းရေးဖော်ဆောင်ရေးလုပ်ငန်းကော်မတီ UPWC နဲ့တနင်္ဂနွေလုံးပြည့်ခဲ့ရက်စေးဆိုင်ရာအဆင့်မြင့်ညှိနှိုင်းရေးဖွဲ့ SD တို့ဟာအပြည့်ရဲ့ NCA မူကြမ်းကိုအစိုးရသက်ဆွေးနွေးဖို့ဇူလိုင်22ရက်နေ့ကစပြီးမြန်မာငင်းချမ်းစင်တာမှာဆွေးနွေးနေပါပြီ။ပြည်내အဆင့်တွေမှာအပြည့်ရဲ့စာချုပ်ဆိုတာ3နှစ်ရှိပြီမို့တိုးတက်မှုတွေတွေ့ရပေမဲ့ကချင်၊ကရင်နဲ့ရှမ်းပြည်နယ်လိုတချို့ဒေသတွေမှာတိုက်ပွဲတွေဆက်ဖြစ်နေတာဟာစိုးရိမ်စရာဖြစ်တယ်လို့တိုင်းဒါအထုကိုယ်စားလှယ်အဖွဲ့ခေါင်းဆောင် NOSI ဖိုးရာစင်ကပြောပါတယ်။တနင်္ဂနွေလုံးပြစ်ခတ်ရက်စေးအတွက်တိုင်းဒါလက်နက်ကိုင်အစိုးရနဲ့တက်မတော်တို့အားလုံးမှာတာဝန်ရှိတယ်လို့ဆိုပါတယ်။ဒီနေ့အစ်မအပြစ်ခတ်ရက်စေးလေးစာချုပ်ချုပ်စုရတာ၃နှစ်လောက်ရှိခဲ့ပါပြီ။တို့ကြောင့်လည်းအများကြီးရရှိခဲ့တာကိုတွေ့ရတယ်။ဒါပေမဲ့အချို့နယ်မြေတွေကစေတာဆိုမှစစ်ပွဲတွေရဆက်နေတဲ့ဆက်လက်ဖြစ်ပွားနေတယ်ဖြစ်တယ်။ဒီကနေ့ကျွန်တော်တို့ဆွေးနွေးရဲကိုရရှိတဲ့အချိန်မှာရှားပြည်နယ်၊ကချင်ပြည်နယ်၊ကရင်ပြည်နယ်တို့အထက်မှာအကြောင်းအမျိုးမျိုးကြောင့်တဲ့ပွဲများဆက်လက်ဆက်တဲ့လိုဖြစ်ပွားနေတာကိုသိရပါတယ်။ဒီအတွက်ကျွန်တော်အနေနဲ့အများကြီးဆိုရင်ကိုပူပါမိပါတယ်။ NC မူကျန်းဆွေးနွေးရမယ့်အချက်တွေကလည်းအရင်ဆွေးနွေးပွဲတွေမှာပါပီးသားဖြစ်တာကြောင့်နှုတ်နှစ်ဖက်အားရမှုရှိပြီး NC ရဖို့ယုံကြည်တယ်လို့လည်းဆိုပါတယ်။နိုင်ငံရဲ့ရန်တရားတစ်ခုလုံးကိုဥဆောင်နေတဲ့အစိုးရတက်မတော်ပါဝင်လွှတ်တော်တို့နဲ့သဘောထားကြီးစွာ NCA မှာအားလုံးပါဝင်ရေးကိုအလေးထားသဘောတူပေးဖို့တင်ပြခဲ့သူကတော့ဒေါက်တာလက်ကြာဖြစ်ပါတယ်။နိုင်ငံတော်ရန်တရားတစ်ခုလုံးကိုဥဆောင်ပြီးအပြုနေတဲ့အစိုးရတက်မတော်လွှတ်တော်တို့နဲ့လို့အနေနဲ့သဘောထားစရင်ဘက်ကြီးစွာအားကြတာ NCA မှာအားလုံးပါဝင်ရေးကိုလေးဒီမှာဘောဒီဒီနိုင်ပါရဒီနဲ့ဟာဒီလားဒီပါလေး UPWC ကောင်းဆောင်ဥအောင်မင်းကဒီဆွေးနွေးပွဲမှာသဘောတူညီမှုရမယ်လို့မျှော်လင့်နေတယ်လို့လက်ရှိအစိုးရဟာအချိန်ကန့်သက်ရှိနေတာမို့ဒီကာလအတွင်း NC နဲ့ပတ်သက်တဲ့သဘောတူညီမှုမရနိုင်ရင်နောက်တက်လာမယ့်အစိုးရပေါ်မူတည်ပြီးတော့လုပ်ငန်းစဉ်အသစ်တွေဖြစ်သွားမယ်လို့လည်းဆိုပါတယ်။ဆိုရရင်ဒီကတော့ငင်းရဲ့ပြောင်းဖြစ်စဉ် processတဲ့ဘုံဒီပေါ်မှာရှိခါပါဒါမှဖြစ်ဆက်လို့ရမှာဖြစ်ပါတယ်လက်ရှိအစိုးရမှာလည်းအချိန်ကတ်တက်နေရှိပါတယ်စက်တင်ဘာလတန်းကစပြီးဒီကောက်ခွဲအတွက်ဒီစဉ်မှုတွေကိုလုပ်ကြရမှာဖြစ်ပါတယ်ဒါကြောင့်ဒီတာလာရမှာခိုင်ခိုင်မာမာဘောလုံးဒီချက်တခုရတဲ့ရဲ့ပြီးဆိုရင်အဲ့ဒီနောက်မှာတော့ကန်စီလိုဘောလုံးဒီချက်တခုကိုပွဲရုံနဲ့တိုက်ပို့ဆိုတာနောက်တက်လာတဲ့အစိုးရပေါ်မှာသာဖြစ်ပါလိမ့်မယ်အဲ့ဒီအချိန်ကျရင် process ကအစ်စ်ဖြစ်သွားမှာဖြစ်ပါတယ်အပြစ်ရစဲကြီးကနေတဆင်နိုင်ငံရေးဆွေးနွေးပွဲတွေစီရအောင်လှုပ်ဆောင်ရမှာဖြစ်ပြီးရရှိတည်တဲ့နဲ့ငြိမ်းချမ်းရေးတည်ဆောက်နိုင်ဖို့တိုင်းသားတွေရဲ့ကြိုးစီပွားကိုအာမခံချက်ပေးတဲ့ဖက်ဒရယ်နိုင်ငံကိုတွားရမယ်လို့ကူးစင်ကျုံကပြောပါတယ်။ဖိခတ်ရစဲကြီးကနေနိုင်ငံရေးဆွေးနွေးပွဲစီကိုတွားပြီးနိုင်ငံရေးဆွေးနွေးပွဲရတဲ့နေရာနဲ့ဖက်ဒရယ်ပြည်တော်စုနိုင်ငံတို့ကိုတည်ဆောက်ပြရပါမယ်။ဒီစီတည်တဲ့တဲ့ငြိမ်းချမ်းရေးတည်ဆောက်ရေးအတွက်ဒီကနေ့ရရှိထားပြီးဖြစ်တဲ့မန္တလေးကိုဘုမေကလည်းအဆင့်သွားရောက်နိုင်ရည်ကြော်နေဖြစ်ပါတယ်